ပိတ်သက်ကြီးတို့ရေဒီကဘာကြီးဟာထူးဆန်းတဲ့အရာတွေနဲ့ပြည့်ညတ်နေတယ်ဆိုတာကိုကျွန်တော်တို့အားလုံးသိကြပါတယ်လူတွေရဲ့မျက်စိနဲ့မမြင်နိုင်တဲ့သိပ္ပံပညာနဲ့မဖော်ထုတ်နိုင်သေးတဲ့လျှို့ဝှက်စမ်းကြယ်မှုတွေအများကြီးရှိပါတယ်ဒီလိုလျှို့ဝှက်နေတဲ့ဒေသတွေတဲကတစ်ခုကတော့ကမ္ဘာအကြီးဆုံးမိုးတက်တော်ကြီးဖြစ်တဲ့အမေဇုံတောနက်ကြီးပဲဖြစ်ပါတယ်အမေဇုံဆိုတဲ့နာမည်ကိုကြားတာနဲ့ရှင်ထဲမှာစိတ်လှုပ်ရှားမှုစူးစမ်းကျင်စိတ်တွေတဖားဖားပေါ်လာကြမှာအမှန်ပါပဲဒီနေ့မှာတော့ကျွန်တော်တို့ကအမေဇုံတောနက်ရဲ့အမောင်တူတွေကထူးဆန်းပြီးကြောင်းမဖွယ်ကောင်းတဲ့ဒနိုင်လာတရားတွေအကြောင်းကိုပြောပြသွားမှာဖြစ်ပါတယ်တပေါင်းများစွာဒေသခံတွေနဲ့သူတေသီတွေကိုစိတ်ရှုပ်ထွေးစေခဲ့တဲ့ယနေ့ချိန်ထိအပြေရှားမရနိုင်သေးတဲ့ထူးထူးခြားခြားတရားကြီးတွေအကြောင်းကိုတင်ဆက်ပေးသွားမှာပါမေဇုံတောနက်ထဲမှာပုံကွယ်နေတဲ့ထူးဆန်းတဲ့တရားတွေအကြောင်းမပြောခင်မှာမေဇုံတောနက်ရဲ့ထူးခြားချက်တွေကိုအရင်ပြောပြချင်ပါတယ်မေဇုံတောနက်ကြီးဟာတောင်အမေရိကတိုက်ရဲ့နိုင်ငံတော်တော်များများမှာပြန့်ကျက်တည်ရှိပြီးဧရိယာအားဖြင့် 9.5 တန်စတူယန်ကီလိုမီတာကျယ်ဝန်းပါတယ်ဒါဟာအိန္ဒိယနိုင်ငံရဲ့ထက်ဝက်နီးပါးလောက်ရှိတဲ့ဧရိယာဖြစ်ပါတယ်ဒီတောနက်ကြီးထဲမှာကမ္ဘာပေါ်မှာရှိတဲ့တိရစ္ဆာန်မျိုးစိတ်နဲ့အပင်မျိုးစိတ်အားလုံးရဲ့10%လောက်ရှိတယ်လို့ခန့်မှန်းထားကြပါတယ်ဒါကြောင့်အမေဇုံကိုကမ္ဘာကြီးရဲ့အဆုတ်လို့လည်းတင်စားခေါ်ဝေါ်ကြပါတယ်မေဇုံဟာဇီဝမျိုးစုံမျိုးကွဲတွေပေါ်များတဲ့နေရာတစ်ခုသာမကလျှို့ဝှက်စမ်းကြယ်မှုတွေဒနာယီပုံပြင်တွေနဲ့လည်းပြည့်နှက်နေတဲ့နေရာတစ်ခုပါဒေသခံတိုင်းရင်းသားမျိုးနွယ်စုတွေဟာသူတို့ရဲ့ရိုးရာရည်ကြည်မှုတွေထဲမှာတောနက်ထဲမှာပုံကွယ်နေတဲ့ထူးဆန်းတဲ့တရားတွေအကြောင်းကိုမျိုးဆက်တစ်ခုကနေတစ်ခုကိုလက်ဆင့်ကမ်းပြောပြခဲ့ကြပါတယ်အဲ့ဒီဒနာယီပုံပြင်တွေထဲမှာတကယ်ရောဘာတွေရှိနေမလဲအဲ့ဒီတရားတွေဟာစိတ်ကူးရင်သက်သက်ပဲလားဒါမှမဟုတ်တကယ်ပဲတောနက်ထဲမှာရှိနေနိုင်သေးလားကဲကျွန်တော်တို့စိတ်ဝင်စားစရာကောင်းတဲ့အမေဇုံရဲ့ထူးဆန်းထွေလာဒနာယီတရားတွေအကြောင်းကိုစတင်လေ့လာကြည့်ကြရအောင်မေဇုံတောနက်ရဲ့နှဆိုင်တဲ့နေရာတွေမှာလူတွေနဲ့ဝေးဝေးနေထိုင်တယ်လို့ဆိုကြတဲ့တရားကြီးတစ်ကောင်အကြောင်းကတော့မပင်ကွာရီပဲဖြစ်ပါတယ်ဒါကိုမပင်ကွာရီလို့လည်းအတန်ထွက်ကြပါတယ်ဒနာယီတွေအရာမပင်ကွာရီဟာလူနဲ့မြောက်ဝင်ကြတဲ့ကတရားကြီးမျိုးဖြစ်ပြီးရက်မောင်းက10ပေကနေ10ပေလောက်ထိရှိတယ်လို့ဆိုပါတယ်သူတို့ရဲ့ကိုယ်မှာအနီရောင်ဒါမှမဟုတ်အညိုရောင်အမွှေးကျန်းတွေနဲ့ဖုံးလွှမ်းနေပြီးအလွန်ထူးခြားတဲ့အချက်ကသူတို့ရဲ့ကိုယ်ကအလွန်ဆိုးရွားတဲ့အနံ့ကိုထုတ်လွှတ်တယ်လို့ဆိုပါတယ်အဲ့ဒီအနံ့ကဘယ်လောက်ဆိုးရွားလဲဆိုရင်မပင်ကွာရီအနားကိုချင်းကပ်ဖို့စ조사တဲ့သူတွေဟာအဲ့ဒီအနံ့ကြောင့်မူးဝေပြီးမေလဲသွားတတ်တယ်လို့ဒေသခံတွေကပြောပြကြပါတယ်။မပင်ကွာရီအကြောင်းဒနာယီပုံပြင်တွေဟာနှစ်ပေါင်းရာနဲ့ချီပြီးအမေဇုံဒေသမှာပြန့်နှံ့ခဲ့ပါတယ်။ဒေသခံတိုင်းရင်းသားတွေကမပင်ကွာရီဟာတောနက်ကြီးကိုစောင့်ရှောက်တဲ့တရားကြီးတစ်ကောင်လို့ယုံကြည်ကြပါတယ်။တချို့ဒနာယီတွေအရမပင်ကွာရီဟာရှေးခေတ်ကလူသားတွေကနေပြောင်းလဲလာတဲ့တရားကြီးမျိုးဖြစ်တယ်လို့ဆိုကြပါတယ်။လူတွေဟာတောကိုဖျက်ဆီးလို့မပင်ကွာရီအဖြစ်ပြောင်းလဲခံရတာလို့လည်းပြောကြပါတယ်။သိပ္ပံပညာရှင်တွေနဲ့တတဗေဒပညာရှင်တွေကတော့မပင်ကွာရီဆိုတာတကယ်ရှိနိုင်တဲ့တရားမျိုးစိတ်ဟုတ်မဟုတ်ကိုအဖြေရှာဖို့နှစ်ပေါင်းများစွာစူးစမ်းခဲ့ကြပါတယ်။တချို့သူတွေတွေကမပင်ကွာရီဟာအတိတ်ကမျိုးသုံးသွားပြီလို့ယူဆရတဲ့စလော့ကြီးတွေနဲ့ဆက်ဆက်မှုရှိနိုင်တယ်လို့ထင်မြင်ယူဆကြပါတယ်။စလော့တွေဟာနှစ်ပေါင်း1000လောက်ကမျိုးသုံးသွားခဲ့ပေမဲ့မပင်ကွာရီရဲ့ဖော်ပြချက်တွေနဲ့စလော့ရဲ့ရုပ်ပိုင်းဆိုင်ရာတိစောက်ပုံတွေဟာတော်တော်လေးဆင်တူတာကိုတွေ့ရပါတယ်။ဥပမာကြီးမားတဲ့အရွယ်အစားအမွှေးချမ်းတွေနဲ့ဖုံးလွှမ်းနေတဲ့ခန္ဓာကိုယ်ပြီးတော့ခြေသေးရှည်တွေဟာစလော့ရဲ့လက္ခဏာတွေနဲ့တူညီနေပါတယ်။ဒါအပြင်မပင်ကွာရီနဲ့ပတ်သက်ပြီးစိတ်ဝင်စားစရာကောင်းတဲ့သက်သေအထောက်အထားတချို့လည်းတွေ့ရပါတယ်။1990ခုနှစ်တွင်မှာအမေဇုံတောနက်ထဲကိုတွားရောက်လေ့လာခဲ့တဲ့သိပ္ပံပညာရှင်ဒေးဗစ်အိုရီဆိုသူကမပင်ကွာရီနဲ့တူညီတဲ့ခြေရာကြီးတွေကိုတွေ့ခဲ့တယ်လို့ဆိုပါတယ်။ဒါအပြင်ဒေသခံတွေစီကနေမပင်ကွာရီနဲ့တွေ့ဆုံခဲ့တဲ့အကြောင်းအရာတွေကိုလည်းသူကြားခဲ့ရပါတယ်။တချို့ဒေသခံတွေကမပင်ကွာရီရဲ့အနံဆိုးကြီးကိုရခဲ့တယ်လို့လည်းပြောပြကြပါတယ်။ဒါပေမဲ့မပင်ကွာရီတကယ်ရှိတယ်ဆိုတာကိုသက်သေပြနိုင်တော့တဲ့ခိုင်လုံတဲ့တပ်ပုံဗီဒီယိုဒါမှမဟုတ် DNA အထောက်အထားတွေကိုတော့ယနေ့အထိရှာဖွေတွေ့ရှိနိုင်ခြင်းမရှိသေးပါဘူး။မပင်ကွာရီဟာဒနာယီတွေကတရားသက်သက်ပဲလားဒါမှမဟုတ်တကယ်ပဲအမေဇုံတောနက်ထဲမှာပုံပွင့်နေတဲ့တရားကြီးမျိုးလားဆိုတာကတော့ယနေ့အထိတိုင်းမေးခွန်းထုတ်စရာဖြစ်နေစေပါမေဇုံမြဝန်းဒေသမှာနေထိုင်ကြတဲ့ဒေသခံတွေကြားမှာနာမည်ကြီးတဲ့ဒနိုင်လာတရားကြီးတစ်ကောင်ကတော့ယာကူမမာလို့ခေါ်တဲ့ရေထဲမှာနေတဲ့အမိုးကြီးတစ်ကောင်ပဲဖြစ်ပါတယ်။ယာကူမမာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကကုချာဘာသာစကားနဲ့ရေရဲ့အမေလို့အဓိပ္ပာယ်ရပါတယ်။ဒနာယီတွေအရယာကူမမာဟာအလွန်ကြီးမားတဲ့မိုးကြီးတစ်ကောင်ဖြစ်ပြီးအရှိကပေ100ကျော်အထိရှိနိုင်တယ်လို့ဆိုပါတယ်။သူတို့ရဲ့ကောင်ဟာအလွန်ကြီးမားပြီးအနည်းဆုံးလူတစ်ယောက်ရဲ့ကောင်လောက်ရှိတယ်လို့ဒေသခံတွေကပြောပြကြပါတယ်။ယာကူမမာဟာအမေဇုံမြစ်နဲ့ရေကန်အကြီးကြီးတွေထဲမှာနေထိုင်တယ်လို့ယုံကြည်ကြပါတယ်။ဒေသခံတွေကယာကူမမာဟာရေရဲ့အရှင်သခင်ဖြစ်ပြီးရေထဲမှာရှိတဲ့တရားအားလုံးကိုထိန်းချုပ်နိုင်တဲ့စွမ်းအားရှိတယ်လို့ယုံကြည်ကြပါတယ်။တချို့ဒနာယီတွေအရယာကူမမာဟာရေကိုအစိတ်ကပ်နိုင်တဲ့စွမ်းအားရှိတယ်လို့ဆိုပါတယ်။
ရာကူမမဖြတ်သွားတဲ့ရေကန်ဒါမှမဟုတ်မြေတဲကရေကိုတောက်မိရင်ဖျားနာပြီးသေဆုံးနိုင်တယ်လို့ဒေသခံတွေကကြောက်လန့်တကြားပြောပြကြပါတယ်။သိပ္ပံပညာရှင်တွေကတော့ရာကူမမဆိုတာဒနာယူတဲကတရဝါသက်ပဲလို့ရှေးပူရအားဖြင့်သတ်မှတ်ကြပါတယ်။ဒါပေမဲ့အမေဇုံမြစ်ထဲမှာအလွန်ကြီးမားတဲ့မိုးပွေးမျိုးစိတ်တွေတကယ်ပဲရှိနေတာကိုတော့ငြင်းလို့မရပါဘူး။ဥပမာအားဖြင့်အနာဂွန်နာမိုးကြီးဆိုရင်ကမ္ဘာပေါ်မှာအကြီးမားဆုံးငွေမျိုးစိတ်တွေတဲကတစ်ခုဖြစ်ပြီးအရှိကပေ30ကျော်အထိရှိနိုင်ပါတယ်။အနာဂွန်နာမိုးကြီးတွေဟာအမေဇုံမြစ်နဲ့ရေကန်တွေထဲမှာနေထိုင်ကြပြီးတခါတရံမှာအလွန်ကြီးမားတဲ့အရွယ်စားထိကြီးထွားနိုင်ပါတယ်။တချို့သူတေသီတွေကရာကူမမဒနာယီပုံမြင်တွေဟာအမှန်တကယ်မှာအလွန်ကြီးမားတဲ့အနာဂွန်နာမိုးကြီးတွေကိုတွေ့ခဲ့ကြတယ်။ဒေသခံတွေရဲ့ပြောစကားတွေကနေစတင်ဖြစ်ပေါ်လာတာဖြစ်နိုင်တယ်လို့ထင်မြင်ယူဆကြပါတယ်။ဒနာယီတွေထဲမှာဖော်ပြထားတဲ့ရာကူမမရဲ့အရွယ်စားနဲ့စွမ်းအားတွေကတော့အလွန်မင်းချေကားထားတာဖြစ်နိုင်ပေမဲ့အမေဇုံမြစ်ထဲမှာလူတွေထင်တာထက်ပိုမိုကြီးမားတဲ့မိုးကြီးတွေရှိနိုင်တယ်ဆိုတာကိုတော့မငြင်းနိုင်ပါဘူး။တကယ်တော့2014ခုနှစ်မှာ National Geographic ရဲ့အဖွဲ့သားတွေဟာဘရာဇီးနိုင်ငံမှာရှိတဲ့အမေဇုံတောနက်ထဲမှာအလွန်ကြီးမားတဲ့အနာဂွန်နာမိုးကြီးတစ်ကောင်ကိုတွေ့ခဲ့ပါတယ်။အဲ့ဒီမိုးကြီးဟာအရှည်28ပေနဲ့လုံးပတ်30လက်မလောက်ရှိပြီးအဲ့ဒီချိန်တော့မှတ်တမ်းတင်နေတာထဲမှာအကြီးဆုံးအနာဂွန်နာမိုးကြီးတစ်ကောင်ဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီမိုးကြီးကိုဗီဒီယိုရိုက်ကူးနိုင်ခဲ့ပြီးကမ္ဘာတစ်ဝန်းကလူအများပြားကိုအံ့အားသင့်စေခဲ့ပါတယ်။အမေဇုံတောနက်ရဲ့ဒနာရီတွေထဲမှာလူတွေနဲ့ပုံစံတူပေမဲ့လူသားတွေမဟုတ်တဲ့သတ္တဝါတွေအကြောင်းလည်းပါဝင်ပါတယ်။အဲ့ဒီသတ္တဝါတွေတဲကတစ်ကောင်ကတော့အပူရာရီလို့ခေါ်တဲ့မြောက်ဝန်နဲ့တူတဲ့သတ္တဝါကြီးတစ်ကောင်ပဲဖြစ်ပါတယ်။အပူရာရီဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကဒေသခံတိုင်းရင်းသားတွေရဲ့ဘာသာစကားအရတောတဲကလူလို့အဓိပ္ပာယ်ရပါတယ်။ဒနာရီတွေအရအပူရာရီဟာလူနဲ့ရမောင်းချင်းတူညီပေမဲ့ကိုမအမွှေးချမ်းတွေနဲ့ဖုံးလွှမ်းနေပြီးမြောက်ဝန်လိုမျက်နှာမျိုးရှိတယ်လို့ဆိုပါတယ်။သူတို့ဟာတစ်ပင်ပေါ်မှာကျွမ်းကျင်စွာတတ်နိုင်ပြီးလူတွေနဲ့ဝေဝေတောနက်ထဲမှာနေထိုင်ကြတယ်လို့ယုံကြည်ကြပါတယ်။အပူရာရီနဲ့ပတ်သက်တဲ့ဒနာရီပုံမြင်တွေဟာအမေဇုံဒေသမှာနေထိုင်ကြတဲ့တိုင်းရင်းသားမျိုးနွယ်စုတွေကြားမှာအလွန်ရေပန်းစားပါတယ်။တချို့ဒနာရီတွေအရာအပူရာရီဟာလူသားတွေနဲ့ဆက်နွယ်မှုရှိတဲ့သတ္တဝါမျိုးစိတ်ဖြစ်နိုင်တယ်လို့ဆိုကြပါတယ်။ရှေ့ခေတ်တုန်းကလူသားတွေဟာတဖြည်းဖြည်းနဲ့တောထဲကိုရောက်သွားပြီးအပူရာရီအဖြစ်ပြောင်းလဲသွားတာလို့ယုံကြည်ကြပါတယ်။ဒါကြောင့်အပူရာရီတွေကိုတောထဲကလူတွေလို့လည်းခေါ်ကြတာဖြစ်နိုင်ပါတယ်။သိပ္ပံပညာရှင်တွေနဲ့ဇီဝဗေဒပညာရှင်တွေကတော့အပူရာရီဆိုတာတကယ်ရှိနိုင်တဲ့သတ္တဝါမျိုးစိတ်ဟုတ်မဟုတ်ကိုစူးစမ်းလေ့လာနေကြပါတယ်။တချို့သူတေသီတွေကအပူရာရီဟာအမှန်တကယ်မှာမြောက်ဝန်မျိုးစိတ်အသစ်တစ်မျိုးဖြစ်နိုင်တယ်လို့ထင်မြင်ယူဆကြပါတယ်။အမေဇုံတောနက်ထဲမှာလူသိနေသေးတဲ့မြောက်ဝန်မျိုးစိတ်တွေအများကြီးရှိနိုင်ပြီးအပူရာရီဟာအဲ့ဒီမြောက်ဝန်မျိုးစိတ်တွေတဲကတစ်ခုဖြစ်နိုင်တယ်လို့ယူဆကြပါတယ်။တကယ်လို့အပူရာရီဟာမြောက်ဝန်မျိုးစိတ်အသစ်တစ်မျိုးသာဖြစ်မယ်ဆိုရင်ဒါဟာသိပ္ပံလောကအတွက်အလွန်စိတ်လှုပ်ရှားစရာကောင်းတဲ့ရှာဖွေတွေ့ရှိမှုတစ်ခုဖြစ်လာမှာပါ။အမေဇုံတောနက်ထဲမှာလူတွေမသိသေးတဲ့ဇီဝမျိုးစိတ်တွေဘလောက်များများရှိနေနိုင်သေးတယ်ဆိုတာကိုအပူရာရီကသက်သေပြနေပါတယ်။ဒါကြောင့်အမေဇုံတောနက်ကိုဆက်လက်ထိန်းသိမ်းဖို့နဲ့သုတေသနလုပ်ဖို့ဘလောက်အရေးကြီးတယ်ဆိုတာကိုကျွန်တော်တို့သတိပြုသင့်ပါတယ်။အမေဇုံမြစ်နဲ့မြစ်တက်တွေထဲမှာထူးဆန်းတဲ့အတန်တွေကြားရတတ်တယ်လို့ဒေသခံတွေကပြောပြကြပါတယ်။အဲ့ဒီအတန်တွေဟာရေထဲကနေလာပြီးတိရစ္ဆာန်တွေရဲ့အတန်နဲ့မတူပဲထူးထူးခြားခြားကြောက်စရာကောင်းတဲ့အတန်မျိုးဖြစ်တယ်လို့ဆိုပါတယ်။ဒေသခံတွေကအဲ့ဒီအတန်တွေကိုမိုတာလိုလို့ခေါ်ကြပြီးမိုတာလိုဟာရေထဲမှာနေတဲ့သတ္တဝါကြီးတစ်ကောင်လို့ယုံကြည်ကြပါတယ်။မိုတာလိုဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကိုတိတိကျကျမသိကြပေမဲ့တချို့ကဟင်းရောက်တန်ပြီးတော့သတ္တဝါလို့အဓိပ္ပာယ်ဖွင့်ဆိုကြပါတယ်။ဒနာယူတွေအရမိုတာလိုဟာအလွန်ကြီးမားတဲ့ငါးကြီးတစ်ကောင်ဖြစ်ပြီးအရှိကကားတစ်စီးလောက်ထိရှိနိုင်တယ်လို့ဆိုပါတယ်။သူတို့ရဲ့ကိုယ်ခန္ဓာဟာချောမှုပြီးအခြေခွန်တွေမရှိဘူးလို့ပြောပြကြပါတယ်။မိုတာလိုဟာညဘက်တွေမှာပိုးပြီးလှုပ်ရှားတတ်ပြီးမြစ်ထဲမှာလှည့်လည်သွားလာရင်ထူးထူးခြားခြားအတန်တွေကိုထုတ်လွှတ်တတ်တယ်လို့ဆိုပါတယ်။တချို့ဒနာရီတွေအရမိုတာလိုဟာလူတွေကိုတိုက်ခိုက်တတ်ပြီးလေတွေကိုမှောက်အောင်လုပ်နိုင်တဲ့စွမ်းအားရှိတယ်လို့ယုံကြည်ကြပါတယ်။သိပ္ပံပညာရှင်တွေကတော့မိုတာလိုဆိုတာဒနာရီတွေကတတဝါတပဲလို့သတ်မှတ်ကြပါတယ်။ဒါပေမဲ့အမေဇုံမြစ်ထဲမှာအတန်ထွက်တတ်တဲ့ငါးမျိုးစိတ်တွေတကယ်ပဲရှိနေတာကိုတော့ညင်းလို့မရပါဘူး။ဥပမာအားဖြင့်လျှက်စစ်ငရှင်ဆိုရင်အမေဇုံမြစ်ထဲမှာနေထိုင်တဲ့ငါးမျိုးစိတ်တစ်မျိုးဖြစ်ပြီးသူတို့ဟာလျှက်စစ်တက်ကိုထုတ်လွှတ်နိုင်တဲ့အပြင်အတန်လည်းထုတ်လွှတ်နိုင်ပါတယ်။လျှက်စစ်ငရှင်တွေဟာအမဲလိုက်တဲ့အခါဒါမှမဟုတ်အန္တရာယ်ကိုကြုံတွေ့တဲ့အခါမှာဒရကြမ်းအတန်တွေထုတ်လွှတ်တတ်ပါတယ်။ဒါကြောင့်တချို့သူတွေတွေကမိုတာလိုဒနာရီပုံမြင်တွေဟာအမှန်တကယ်မှာလျှက်စစ်ငရှင်တွေရဲ့အတန်တွေကိုကြားခဲ့ရတဲ့ဒေသခံတွေရဲ့ပြောစကားတွေကနေစတင်ဖြစ်ပေါ်လာတာဖြစ်နိုင်တယ်လို့ထင်မြင်ယူဆကြပါတယ်။မိုတာလိုရဲ့ကြီးမားတဲ့အရွယ်အစားနဲ့အန္တရာယ်ပြုနိုင်စွမ်းတွေကိုတော့ဒနာရီတွေထဲမှာအလုံးမင်းချေကာထားတာဖြစ်နိုင်ပေမဲ့အမေဇုံမြစ်ထဲမှာလူတွေထင်တာဓာတ်ပိုပြီးထူးဆန်းတဲ့အတန်တွေကိုထုတ်လွှတ်နိုင်တဲ့ငါးတွေရှိနိုင်တယ်ဆိုတာကိုတော့မငြင်းနိုင်ပါဘူး။မေဇုံတောနက်ရဲ့ဒနာရီတွေထဲမှာလူသားတွေကိုဒုက္ခပေးတတ်တဲ့နတ်ဆိုးသတ္တဝါတွေအကြောင်းလည်းပါဝင်ပါတယ်။အဲ့ဒီနတ်ဆိုးတွေထဲကနာမည်အကြီးဆုံးတစ်ကောင်ကတော့ကာရိုပီယာလို့ခေါ်တဲ့တစ်တောနတ်ဆိုးပဲဖြစ်ပါတယ်။ကာရိုပီယာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကတူပီဂွာရာနီဘာသာစကားနဲ့အမွှေးအမွှေတွေနဲ့ဖုံးလွှမ်းထားတဲ့ကိုလို့အဓိပ္ပာယ်ရပါတယ်။ဒနာရီတွေအရကာရိုပီယာဟာပကတ်ကလေးရွယ်လောက်ပဲရှိတဲ့လူပူလေးတစ်ကောင်ဖြစ်ပြီးသူ့ရဲ့စပင်ဟာ
မီလိုနီရဲနေပြီးခြေထောက်တွေကနောက်ပြန်လှည့်နေတယ်လို့ဆိုပါတယ်ကာရိုပီယာဟာတောနက်ထဲမှာလှည့်လည်သွားလာပြီးတတော်ကိုစောင့်ရှောက်တယ်လို့ယုံကြည်ကြပါတယ်သူတို့ဟာတစ်ပင်တွေကိုခုတ်လဲပြီးတောကိုဖျက်ဆီးတဲ့လူတွေကိုအလွန်မုန်းတီးတယ်လို့ဆိုပါတယ်ကာရိုပီယာဟာသူ့ကိုဒေါသထွက်အောင်လှုပ်တဲ့သူတွေကိုပြင်းပြင်းထန်ထန်ပြစ်ဒဏ်ပေးတတ်တယ်လို့ဒေသခံတွေကကြောက်လန့်တကြားပြောပြကြပါတယ်ကာရိုပီယာဟာလူတွေကိုလမ်းမရောက်အောင်လှည့်စားတတ်ပြီးတောနက်ထဲမှာပျောက်ဆုံးသွားအောင်လုပ်နိုင်တယ်လို့လည်းယုံကြည်ကြပါတယ်တချို့တနာရီတွေအရကာရိုပီယာဟာကလေးတွေကိုဖမ်းစားတတ်တယ်လို့လည်းဆိုကြပါတယ်ဒါအပြင်ကာရိုပီယာရဲ့ခြေထောက်တွေကနောက်ပြန်လှည့်နေတာဟာအလွန်ထူးခြားတဲ့အချက်တစ်ခုပါတနာရီတွေအရကာရိုပီယာဟာသူ့ရဲ့ခြေထောက်တွေကိုနောက်ပြန်လှည့်ထားခြင်းအပြင်လူတွေကိုလမ်းမရောက်အောင်လှည့်စားနိုင်တယ်လို့ဆိုပါတယ်လူတွေဟာကာရိုပီယာရဲ့ခြေရာတွေကိုလိုက်သွားရင်တောနက်ထဲမှာပိုပြီးနက်နက်ရှိုင်ရှိုင်ရောက်သွားပြီးလမ်းပြောက်သွားတတ်တယ်လို့ဒေသခံတွေကပြောပြကြပါတယ်သိပ္ပံပညာရှင်တွေကတော့ကာရိုပီယာဆိုတာတနာရီတွေကနှဆိုးသက်သက်ပဲလို့သတ်မှတ်ကြပါတယ်ဒါပေမဲ့ကာရိုပီယာတနာရီပုံပြင်တွေဟာတောကိုထိမ့်သိမ်းဖို့နဲ့တဘာဝပတ်ဝန်းကျင်ကိုဂရုစိုက်ဖို့တတိပေးတဲ့သင်ခန်းစာတွေပါဝင်နေတယ်လို့လည်းသုံးသပ်ကြပါတယ်ရှစ်ခေတ်လူတွေဟာကာရိုပီယာပုံပြင်တွေကိုဖန်တီးခြင်းအပြင်တစ်တောကိုမဖျက်ဆီးဖို့နဲ့တဘာဝကိုလေးစားတန်ဖိုးထားဖို့တုံ့တင်ဆုံးမခဲ့တာဖြစ်နိုင်ပါတယ်အမေဇုံဒေသရဲ့တနာရီပုံပြင်တွေထဲမှာရေနဲ့ဆက်ဆက်တဲ့သတ္တဝါတွေအကြောင်းအများပြားပါဝင်ပါတယ်အဲ့ဒီသတ္တဝါတွေထဲကနောက်ထပ်နာမည်ကြီးတစ်ကောင်ကတော့ပိုအီယူနာလို့ခေါ်တဲ့မြစ်ထဲမှာနေတဲ့မိုးကြီးတစ်ကောင်ပဲဖြစ်ပါတယ်။ပိုအီယူနာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကတူပီဘာသာစကားနဲ့အနက်ရောင်မွေလို့အဓိပ္ပာယ်ရပါတယ်။တနာရီတွေအရပိုအီယူနာဟာအလွန်ကြီးမားတဲ့မိုးကြီးတစ်ကောင်ဖြစ်ပြီးကိုမှအလင်းရောင်ဒါမှမဟုတ်အယောင်သွေးစုံတဲ့အတောင်ပံတွေပါရှိတယ်လို့ဆိုပါတယ်။တချို့တနာရီတွေအရပိုအီယူနာဟာညဘက်တွေမှာမြစ်ထဲကနေထွက်လာပြီးကောင်းကင်ဘုံကိုပြန်သန်းနိုင်တယ်လို့လည်းပြောကြပါတယ်။ပိုအီယူနာဟာအမေဇုံမြစ်နဲ့မြစ်တက်တွေထဲမှာနေထိုင်တယ်လို့ယုံကြည်ကြပါတယ်။ဒေသခံတွေကပိုအီယူနာဟာမြစ်ရဲ့အရှင်သခင်ဖြစ်ပြီးရေကြောင်းသွားလာမှုကိုထိန်းချုပ်နိုင်တဲ့စွမ်းအားရှိတယ်လို့ယုံကြည်ကြပါတယ်။ပိုအီယူနာကိုမလေးမခန့်ပြုတ်ရင်ဒါမှမဟုတ်စောကားမိရင်ဒေါသထွက်ပြီးမုန်တိုင်းတွေရေကြီးရံမှုတွေဖြစ်ပေါ်စေနိုင်တယ်လို့ဒေသခံတွေကပြောပြကြပါတယ်။တချို့တနာရီတွေအရာပိုအီယူနာဟာလေတွေကိုမှောက်အောင်လုပ်နိုင်ပြီးရေထဲကိုဆွဲယူသွားနိုင်တယ်လို့လည်းဆိုကြပါတယ်။သိပ္ပံပညာရှင်တွေကတော့ပိုအီယူနာဆိုတာတနာရီတွေကမွေးနှဖျားတက်တက်ပဲလို့သတ်မှတ်ကြပါတယ်။ဒါပေမဲ့ပိုအီယူနာတနာရီပုံမြင်တွေဟာအမေဇုံမြစ်ရဲ့အန်ဒရယ်တွေကိုသတိပေးတဲ့သင်ခန်းစာတွေပါဝင်နေတယ်လို့လည်းသုံးသပ်ကြပါတယ်။အမေဇုံမြစ်ဟာအလွန်ကျယ်ဝန်းပြီးအန်ဒရယ်များတဲ့မြစ်ကြီးဖြစ်တာကြောင့်ရေကြောင်းသွားလာတဲ့အခါသတိထားဖို့နဲ့လေးစားဆက်ဆံဖို့ပိုအီယူနာပုံမြင်တွေကတုံ့ပြန်ပေးနေတာဖြစ်နိုင်ပါတယ်။အနာကွန်ဒါမွေကြီးတွေဟာအမေဇုံတောနက်ရဲ့အထင်ရှားဆုံးသတ္တဝါတွေထဲကတစ်ခုဖြစ်ပါတယ်။ကျွန်တော်တို့အစောပိုင်းမှာပြောခဲ့သလိုပဲအနာကွန်ဒါမွေကြီးတွေဟာကမ္ဘာပေါ်မှာအကြီးဆုံးငွေမျိုးစိတ်တွေထဲကတစ်ခုဖြစ်ပြီးအရှိကပေ30ကျော်အထိရှိနိုင်ပါတယ်။အနာကွန်ဒါမွေကြီးတွေဟာအမေဇုံမြစ်နယ်ရေကန်တွေထဲမှာနေထိုင်ကြပြီးငါးငှက်နို့တိုက်သတ္တဝါအသေးလေးတွေနဲ့တစ်ခါတည်းရန်ဂျာဂွာလိုကြီးမားတဲ့သတ္တဝါတွေကိုပါဖမ်းယူစားတော့နိုင်ပါတယ်။ဒါပေမဲ့အနာကွန်ဒါမွေကြီးတွေနဲ့ပတ်သက်ပြီးလူသိနည်းသိတဲ့လှုပ်ဝက်ချက်တစ်ခုရှိပါသေးတယ်။ဒေသခံတွေကအနာကွန်ဒါမွေကြီးတွေထဲမှာအဆိပ်ရှိတဲ့မျိုးကွဲတွေလည်းရှိတယ်လို့ယုံကြည်ကြပါတယ်။အဲ့ဒီအဆိပ်ရှိတဲ့အနာကွန်ဒါတွေကိုစကူဘီဂျူလို့ခေါ်ကြပြီးသူတို့ဟာတာမန်အနာကွန်ဒါတွေထပ်ပိုပြီးအန္တရာယ်များတယ်လို့ဆိုပါတယ်။ဒနာရီတွေရာစကူဘီဂျူဟာအစိပ်ပြင်းတဲ့အဆွဲတွေရှိပြီးအဲ့ဒီအဆွဲတွေနဲ့ကိုက်လိုက်တာနဲ့တားခေါင်တွေကချက်ချင်းသိဆုံးနိုင်တယ်လို့ဆိုပါတယ်။တချို့ဒနာရီတွေရာစကူဘီဂျူရဲ့အစိပ်ဟာလူသားတွေကိုလည်းသိသိနိုင်တယ်လို့ယုံကြည်ကြပါတယ်။သိပ္ပံပညာရှင်တွေကတော့အနာကွန်ဒါမွေကြီးတွေဟာအစိပ်မရှိတဲ့မွေမျိုးစိတ်တွေဖြစ်တယ်လို့အတည်ပြုထားပါတယ်။အနာကွန်ဒါမွေကြီးတွေဟာတားခေါင်တွေကိုကိုခန္ဓာနဲ့ရစ်ပတ်ပြီးညှစ်သက်ခြင်းအပြင်တပ်ပစ်တာဖြစ်ပါတယ်။ဒါကြောင့်အဆိပ်ရှိတဲ့အနာကွန်ဒါမျိုးကွဲဆိုတာမဖြစ်နိုင်ဘူးလို့သိပ္ပံပညာရှင်တွေကရေဘူးရအပြင်သတ်မှတ်ကြပါတယ်။ဒါပေမဲ့ဒေသခံတွေရဲ့ယုံကြည်ချက်ကတော့ခိုင်မာနေသေးပါ။တချို့ဒေသခံတွေကသူတို့ကိုယ်တိုင်စကူဘီဂျူကိုတွေ့ခဲ့တယ်လို့ပြောပြကြပါတယ်။သူတို့ဟာတာမန်အနာကွန်ဒါတွေနဲ့မတူပဲပိုပြီးအယောင်တောက်တောက်ရှိပြီးအဆိပ်ရှိတဲ့အဆွဲတွေလည်းပါရှိတယ်လို့ဆိုကြပါတယ်။ဒါကြောင့်အနာကွန်ဒါမျိုးစိတ်တွေထဲမှာလူတွေမသိသေးတဲ့အဆိပ်ရှိတဲ့မျိုးကွဲတွေတကယ်ပဲရှိနေနိုင်သေးလားဆိုတာကတော့စဉ်းစားစရာပဲပုံတစ်ခုဖြစ်နေစေပါ။ပရိသတ်ကြီးတို့ရေဒီတနာရီသတ္တဝါတွေဟာတကယ်ပဲရှိနေနိုင်သလားဒါမှမဟုတ်ဒေသခံတွေရဲ့စိတ်ကူးယဉ်မှုတွေပဲလားအမှန်တိုင်းပြောရရင်ဒီမေးခွန်းတွေတက်တိကျတဲ့အဖြေကိုပေးဖို့ခက်ပါတယ်သိပ္ပံပညာရှင်တွေကတော့ဒီသတ္တဝါတွေအများစုဟာတနာရီတဲကသတ္တဝါတွေတက်တက်ပဲလို့ရေဘူးရအပြည့်သတ်မှတ်ကြပါတယ်ဒါပေမဲ့အမေဇုံတောနက်ကြီးရဲ့နည်းနည်းမှုနဲ့ပြုတ်ပတ်ချက်တွေကိုလည်းကျွန်တော်တို့မမေ့သင့်ပါဘူးအမေဇုံတောနက်ဟာကမ္ဘာအကြီးဆုံးမိုးတစ်တော်ကြီးဖြစ်ပြီးလူသားတွေရဲ့ခြေရာမရောက်သေးတဲ့နေရာတွေအများကြီးရှိပါသေးတယ်သိပ္ပံပညာရှင်တွေဟာအမေဇုံတောနက်ထဲမှာဇီဝမျိုးစိတ်တွေကိုနှစ်ဆင်ရှာဖွေတွေ့ရှိနေကြဆဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့မသိသေးတဲ့မမြင်တွေ့သေးတဲ့ထူးဆန်းတဲ့သတ္တဝါတွေအမေဇုံတောနက်ထဲမှာတကယ်ပဲရှိနေနိုင်ပါသေးတယ်။ဒါအပြင်ဒေသခံတိုင်းရင်းသားတွေရဲ့ရိုးရာယဉ်ကျေးမှုနဲ့ဒနာယီပုံမြင်တွေကိုလည်းကျွန်တော်တို့ရှုံးမတော့သင့်ပါဘူး။နှစ်ပေါင်းများစွာအမေဇုံတောနက်ထဲမှာနေထိုင်လာခဲ့ကြတဲ့တိုင်းရင်းသားတွေဟာတောနက်နဲ့တဘာဝတရားအကြောင်းကိုကျွန်တော်တို့ထပ်ပို့ပြီးနားလည်နိုင်ပါတယ်။သူတို့ရဲ့ဒနာယီပုံမြင်တွေထဲမှာတကယ်အမှန်တရားတွေတဆုံတရပါဝင်နေနိုင်ပါတယ်။
နောက်ဆုံးအနေနဲ့ကျွန်တော်ပြောပြချင်တာကတော့အမေဇုံတောနတ်ဟာလျှပ်ပုတ်စမ်းကြယ်မှုတွေနဲ့ပြည့်နှက်နေတဲ့နေရာတစ်ခုဖြစ်တယ်ဆိုတာပါပဲဒီတောနတ်ထဲမှာကျွန်တော်တို့မသိသေးတဲ့မဖော်ထုတ်နိုင်သေးတဲ့အရာတွေအများကြီးရှိနေပါသေးတယ်အမေဇုံရဲ့တဏှာကြီးလားတတဝါတွေဟာစိတ်ကူးရင်သက်သက်ပဲလားဒါမှမဟုတ်တကယ်အမှန်တရားတွေလားဆိုတာကိုအဖြေရှာဖို့အတွက်ကျွန်တော်တို့ဆက်လက်စူးစမ်းလေ့လာသွားရအောင်မှာဖြစ်ပါတယ်ပြည်သက်ကြီးရောအမေဇုံရဲ့တဏှာကြီးလားတတဝါတွေအကြောင်းကိုဘယ်လိုထင်ပါသလဲမှတ်ချက်မှာလွတ်လပ်စွာရေးသားဆွေးနွေးနိုင်ပါတယ်နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေနဲ့လည်းပြန်လည်ဆုံတွေ့ကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်